အားလုံးပဲမင်္ဂလာပါ Never Electronic ကနေကျေးဇူးပါတယ်အနည်းကကျွန်တော်ဗီဒီယိုပဲရဲ့အကြောင်းတွေကိုလေ့လာပြီးသွားပြီဆိုတော့ခါကျတော့ဒီနေ့မှာဗီဒီယိုပဲနဲ့သက်ဆိုင်တဲ့ array တွေအကြောင်းကိုကြောက်ပါမယ်အဓိကကကျွန်တော်ဗီဒီယိုပဲတွေ့လို့ပဲပေါ့နော် array တွေဆိုတာကဘယ်နေရာမှာသုံးလဲဆိုလို့ရှိရင်ဗီဒီယိုပဲဆိုတာကျွန်တော်တန်ဖိုးတစ်ခုဒီဗီဒီယိုပဲနာမည်တစ်ခုကြီးညာပြီးသွားလို့ရှိရင်အဲ့တန်ဖိုးတစ်ခုသိမ်းဖို့အတွက်ဗီဒီယိုပဲကိုသုံးတယ်ပေါ့နော်အဲ့လိုပဲပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီ function တွေလိုမျိုးပေါ့ဒီ code တွေကိုတစုတစည်းထဲမှာစုထားပေးဖို့အတွက်အဲ့လို code blocks လေးနေနေတစုတစည်းထဲရှိဖို့အတွက် name တစ်ခုပေးပြီးတော့အာကျွန်တော် function တွေဒီဆောက်ခဲ့ကြသလိုပဲဒီ array တွေကိုလည်းညကျွန်တော်တို့ variables တွေတို့တစ်ခုမကပဲနဲ့ variables တွေအများကြီးပေါ့နော်အဲ့တော့ဆိုတော့ tempo တွေအများကြီးတော့တိမ့်မယ်အဲ့ tempo တွေအများကြီးတော့မှာ variable အဲတစ်ခု name တစ်ခုပေးပြီးတော့မှာအဲဒီအဲ့ဒီ name ကိုမှာကျွန်တော်နောက်က index လေးနဲ့ရင်းညွှန်းပြီးတော့ပေါ့နော်ဒါဒီ name နဲ့ဒါသူ့ရဲ့အခန်းနံပါတ်ဘလောက်ကဒီ pattern mode ဆိုပြီးလို့မျိုးပြန်ခေါ်တုံးလို့ရတဲ့ပုံစံမျိုးပေါ့အဲ့တော့အဓိကက array ကိုဘယ်မှာသုံးလဲဆိုလို့ရှိရင် variable test တွေကိုကျွန်တော်တို့တစုတစည်းတဲ့စုပေးထားပြီးတော့အဲ့အဲ့လိုပေါ့နော် variable တွေအများကြီးတစုတစည်းထဲမှာတင်ထားတယ်အဲ့တင်ထား variable တွေကိုပြန်ခေါ်တုံးလို့ရမယ်အဲ့တော့ variable တွေကိုစုထားပြီးတော့သုံးနေတဲ့နေရာမျိုးတွေမှာကျွန်တော်တို့က array ဆိုသုံးတယ်ဥပမာ ordinal မှာဆိုလို့ရှိရင်တော့ဒီ string ဆိုတဲ့ data type ပါတဲ့အတွက်ကျွန်တော်တို့က character တွေကိုတခါလေ string တန်ဖိုးကြီးပေါ့စာကြောင်းလိုက်ဒီတိုင်းရေးလို့ရတယ်ဒါပေမဲ့တော်တော်တခြား C language တွေတခြား microcontroller တွေမှာဆိုလို့ရှိရင် string ဆိုတဲ့ဟာပါလို့မရှိဘူးအဲ့ဒါတော့ကျွန်တော်ဘယ်လိုလုပ်ရလဲဆိုလို့ရှိရင် character လုံးကြီးစီကိုတင်နိုင်တဲ့ char ဆိုတဲ့array တစ်ခုကြီးညာလိုက်တယ်ပေါ့နော် array ဆိုတော့ variable တွေအများကြီးတင်လို့ရတယ်အဲ့တော့သူ့ရဲ့ array မှာဒီ array တက်ကန်ချင်းစီပေါ့နော်အဓိက array ဆိုတော့အကန်လေးတွေပေါင်းထားဆိုတော့ array တက်ကန်ချင်းစီမှကျွန်တော် character တစ်လုံးချင်းနေထည့်ပြီးတော့ string ပုံစံမျိုးရအောင်တင်ရတယ်အဲ့လိုမျိုးနေရာတွေမှာသုံးတယ်တော့တခြားသုံးတဲ့နေရာလည်းအများကြီးရှိသေးတယ်အဲ့ဒါတော့ကျွန်တော်တို့က array ဆိုတဲ့သဘောတရားကိုနားလည်ဖို့ဆိုလို့ရှိရင်ကျွန်တော်ပုံမှန် variable တစ်ခုဆိုရင်ဒါဆိုပါဆိုဒီထဲမှာကျွန်တော်ဆိုပါဆို integer ဆိုလို့ရှိရင်လည်းဒါ integer ဆိုတဲ့ဟာလေးတစ်ခုရှိမှာပေါ့နော်အဲ့တော့ဒါလေးကဒါကျွန်တော် variable လို့ခေါ်ခဲ့ကြရတယ်အော်ဒီကောင်လေးတွေကို variable တစ်ခုပေါ့အော်ဒီထဲမှာ integer ဖြစ်နိုင်တယ် float ဖြစ်နိုင်တယ် double လည်းဖြစ်နိုင်တယ်အော် tempo တစ်ခုကိုသိမ်းခဲ့ကြတယ်အဲ့လိုမျိုးပဲ variable တွေကိုတစ်ခုပြီးတစ်ခုအလိုပေါင်းဆက်လိုက်တဲ့အခါကိုဆိုတော့ဒါဒီလိုအကန့်တကန့်နဲ့မဟုတ်ဘဲနဲ့ဒီလိုအကန့်နဲ့အများကြီးဖြစ်နေမဲ့ဖြစ်ပြီးတော့အဲ့လိုအကန့်နဲ့အများကြီးဖန်တီးပြီးတော့မှသိမ်းထားတဲ့ဟာမျိုးပေါ့အဲ့လိုမျိုးကျွန်တော်ဒါ array ဆိုပြီးခေါ်တယ်ဒီလိုမျိုးတစ်ခုရဲ့လေးပဲရှိတဲ့ဟာလေးကို variable လို့ခေါ်ရမယ်ဒီလို variable တွေပေါင်းဆက်ထားတယ် variable တွေဒီလိုစုပေါင်းထားတဲ့ဟာကိုကျွန်တော်တို့ကကျတော့ array ဆိုပြီးခေါ်တယ်array ပေါ့ array မှာဆိုလို့ရှိရင်တခုထူးကြတာကတော့ array ဆိုပြီး zero base index ဖြစ်တဲ့အတွဲသူတို့ array ကိုခေါ်ပြန်ခေါ်သုံးတဲ့အခါကျလို့ရှိရင်ကျွန်တော်က array ရဲ့ပထမဆုံးဒီအကန့်ကို0လို့သတ်မှတ်တယ်ဆိုလို့ရှိရင် array ရဲ့ဒုတိယအကန့်ကို1ဆိုရင် array ရဲ့တတိယအကန့်ကိုကျတော့ကျွန်တော်က2 array ရဲ့ဒီစတုတ္ထအကန့်ကိုကျတော့ကျွန်တော်က3ဆိုလိုတာက array တစ်ခုကိုပြန်ခေါ်ခြင်းတဲ့အခါမှာ0ကနေစတယ်ဆိုလိုတာ array ကိုကျွန်တော်တို့ကြည့်တဲ့အခါမှာ0 ਆ ਨੇ ਸਾ ਕੀ ਹੈ 0 1 2 3 and array ਆ 0 ਆ ਨੇ ਸਾ ਲੈ ਬੋ ਧਿਆ ਅਰੋ ਦੀ ਮਾ ਸੋ ਲੋ ਛੇ ਦੀ array ਦੀ ਕੋ ਜਿਹੜਾ ਤੁਹਾਡਾ ਤੁਹਾਡਾ data type ਕੋ integer ਸੋ ਵੀ ਰੋ data type ਅਨੇ ਨੇ ਜਿਹੜਾ ਲਾਈ ਮੈਂ ਸੋ ਲੋ ਛੇ ਅਰੋ ਦੀ ਪ੍ਰਥਮਾ ਉਸੋਂ ਦੀ array 0 ਮਾ ਛੀ ਮੈਂ ਟੈਂਪੋ ਦੀ integer ਟੈਂਪੋ ਦੀ ਛੀ ਮੈਂ ਅਰੋ array 1 ਮਾ ਛੀ ਮੈਂ ਟੈਂਪੋ ਦਾ integer ਟੈਂਪੋ ਦੀ ਠੇ ਲੋ ਯਾ ਮੈਂ ਦੀ ਮਾ ਲੈ integer ਟੈਂਪੋ ਦੀ ਠੇ ਲੋ ਯਾ ਮੈਂ ਅਰੋ ਦੀ ਮਾ ਲੈ integer ਟੈਂਪੋ ਦੀ ਠੇ ਲੋ ਯਾ ਮੈਂ ਦਾ array ਟਿਕੂ ਬੋ ਧਿਆ အဲ့တော့ variable တွေကိုဒီလိုမျိုးစုစည်းထားပြီးတော့ဒီလိုအကန့်လိုက်အကန့်လိုက်တစ်ဆက်တွဲရှိနေတဲ့ဟာကို array လို့ခေါ်တယ်။အဲ့တော့ array တစ်ခုကြီးညာမယ်ဆိုလို့ရှိရင် variable ကြီးညာသလိုပဲသူ့ရဲ့ရှေ့မှာ data type တစ်ခုထည့်ဖို့လိုတယ်။ပြီးသွားလို့ရှိရင် array ကိုကျွန်တော်ရည်ညွှန်းတဲ့အခါ index ပေါ့ index index ပေါ့ array ကိုရည်ညွှန်းတဲ့ index ဒီအနည်းငယ် 0 ကနေပြီးတော့စတယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော် original ဖွင့်ပြီးတော့ array တစ်ခုကိုတိောက်ကြည့်အောင်။အဲ့တော့ကျွန်တော်တို့က array မှာလည်းဒါ variable ဖြစ်တဲ့အတွက်ကျွန်တော်တို့ကဒါ global ထားလို့ရတယ်။ဒါမှမဟုတ် local ထားလို့ရတယ်။ကျွန်တော်ကတော့ global array တစ်ခုကိုကျင်ညာကြည့်မယ်ခုနပြောသလို integer ဒါသူ့ရဲ့ data type ပေါ့ပြောလို့ရှိရင် name name ရ true true မပေးတော့ဘူး my array ပေါ့ array my array အဲ့တော့ array နဲ့ variable နှစ်ခုရဲ့အဓိကကွာခြားချက်စီဒီ down ဝင်လေးနှစ်ခုထည့်ပေးရတယ်အဲ့တော့ပုံမှန် variable တစ်ခုမှာဆိုလို့ရှိရင်ဒီ down ဝင်လေးနှစ်ခုပါမှာမဟုတ်ဘူးဒါပေမဲ့တော့ array လို့ပြောမယ် array နဲ့သုံးမယ်ဆိုလို့ရှိရင်ဒီ down ဝင်လေးနှစ်ခုထည့်ပေးရမယ်ပြီးတော့လို့ရှိရင်ဒီ down ဝင်လေးဒါဝင်တွေထဲမှာဗာထည့်လဲဆိုတော့ကျွန်တော်တို့သုံးမဲ့ array အကွက်အရေအတွက်ပေါ့နော်ဒီနေရာမှာအကွက်အရေအတွက်လို့ပြောလို့ရှိရင်ခုနက array ရဲ့ index နဲ့မှားနိုင်တယ် array ရဲ့ index က0ကစပါမယ် array ကိုဘယ်နှကွက်ရှိလဲဆိုတာကိုကျွန်တော် tick ကနေပဲစကြည့်တယ်အဲ့ဆိုလိုတာက array ကို3ကွက်ရှိတဲ့ array တစ်ခုကိုပြီးသောရှင်လဲဆိုလို့ရှိရင်ဒီနေရာမှာ3ဆိုလိုတာ0ကနေစကြည့်ပြီး0 1 2ဆိုပြီးထည့်ကြမလို့ဘူးဒါဘယ်နှကွက်လဲဆိုတာကိုရည်တာဖြစ်တဲ့အတွက် tick ကနေပဲစကြည့်တယ် array index နဲ့မှားပါမယ်နော်အဲ့တော့ဒါ3ကွက်သုံးမှဆိုလို့ရှိရင်ဒီနေရာမှာ3ပေါ့ okay array 3ကွက်သုံးမယ်ပြီးသွားလို့ရှိရင်အဲဒီမှာ array 3ကွက်ကိုပြီးတော့ဘာတွေထည့်မလဲ1, 2,
3ပေါ့ဒါဆိုလို့ရှိရင်ဒါ array 3ခွက်ကိုကျွန်တော်ထည့်လိုက်ပြီကျွန်တော်တို့ဒီ arduino board လေးချိန်ထားမယ်ပြီးသားလို့ရှိရင်ဒီ tools မှာ arduino uno ဒီ com number ပေါ့ပြီးနောက် arduino uno ဆိုတာလေးပေါ့မှာတက်နေရမယ် okay အဲ့ဒါရပြီဆိုရင် upload လိုက်မယ်ဒီမှာအောင်ဆုံးအချိန် combine လုပ်တဲ့ခါမှာဆိုရင်လည်းကြာလေးရှိတယ်အဲ့လိုစောင်းလိုက်အဲ့ဆိုရင် combine လုပ်ပြီးသားပြီ okay ဘာလည်းမှမရှိဘူးဒါဆိုရင်ကျွန်တော်တို့ထုံးစံတိုင်း arduino မှာ serial ထုတ်ကြည့်ကြမယ် arduino dot begin 906 wa serial dot print lm အဲ့ဆိုရင်ကျွန်တော်တို့ကဒီနေရာမှာထုတ်ပါသည် my array ပုံမှန် array ဆိုလို့ရှိရင်သူ့ရဲ့နာမည်ခေါ်လိုက်တာနဲ့သူ့ထဲမှာရှိတဲ့ data ကိုပြပေးလိုက်မယ်ဒါပေမဲ့တော့ array ဆိုလို့ရှိရင်တော့ကျွန်တော်ရည်ညွှန်းရမယ် array ကအကွက်3ခွက်ရှိတာပေါ့နော်ခုနဒီမှာဆိုလို့ရှိရင်3ဆိုပြီးရေးထားတဲ့အခါကျတော့သူ့ရဲ့အကွက်က3ခွက်ရှိမယ်ဒီမှာဆိုတော့ဒါ4ခွက်ပေါ့အဲ့တော့ကျွန်တော်ဘယ်အကွက်ထည့်ရတန်ဖို့ယူပြီး3မှာလဲဆိုတဲ့အတွက်ကျွန်တော်သူ့ရဲ့ index ကိုရည်ညွှန်းပေးရမယ်အဲ့တော့ကျွန်တော်ဒီ array ပထမဆုံးအကွက်တဲ့ဟာဆိုရင်ဒါ0ပေါ့အဲ့ဆိုလို့ရှိရင်ပထမဆုံးဒီအကွက်ပထမဆုံးအကွက်ဆိုတာဒီအကွက်ပေါ့နော် 1 ပေါ့အဲ့1ဆိုတဲ့တန်ဖို့လိုချင်တယ်ဆိုလို့ရှိရင် array ရဲ့ index ကိုကျွန်တော်ဒီတောင်ဝင်းလေးနဲ့ပဲသတ်မှတ်တယ်အဲ့ထက်မှကျွန်တော်0ဆိုပြီးတော့သူ့ရဲ့ပထမဆုံး index ကိုထည့်ပေးလိုက်မယ်။အဲ့ဆိုလို့ရှိရင် serial print မှာမြင်ရမယ့်တန်ဖို့ဒီသူ့ရဲ့ပထမဆုံးအကွက်ဖြစ်တဲ့1ကိုတွေးလိုက်မယ်။ဖေးထားကိုကျွန်တော်ကြည့်ကြည့်မယ်။ okay အဲ့ဆို upload ပြီးသွားပြီ။ဒီမှာ1ဆိုပြီးတက်လာပြီ။အဲ့ကျတော့ဒုတိယအကွက်ဆိုလို့ရှင်ခုနပြောခဲ့သလိုဒီနေရာလေးမှာ1ဆိုပြီးတော့ထည့်လိုက်ဒါဆိုရင်ဒုတိယအကွက်ကတန်ဖိုးကိုကျွန်တော်တို့ကြည့်လို့ရပြီ။ဒီကအကွက်ထဲမှာတင်ထားတဲ့တန်ဖိုးကိုပြန်ခေါ်ကြည့်ရပါမယ်။2ဆိုပြီးတက်လာ။ okay ဒါ array တစ်ခုကိုဒါတိဆောက်တဲ့ပုံစံနဲ့ array တစ်ခုကိုကျွန်တော်ပြန်ပြီးတော့ခေါ်ဆုံးတဲ့ပုံစံပေါ့။အဲ့တော့ဒီနေရာမှာဒါ array ကိုဒါပြန်ခေါ်ကြည့်ရမဟုတ်ဘူးနဲ့ဒီထဲရောက်တော့မှ array တန်ဖိုးထည့်လို့ရတာဒါလည်းရတယ်။array ကိုကျွန်တော်အပေါ်မှာမကျင်ညာခဲ့တော့ဘူးမကျင်ညာခဲ့တော့ဆို array ကိုတော့ဒါ global variable အနေနဲ့ကျင်ညာခဲ့မယ်ဒါပေမဲ့ data tempo တွေမထည့်ခဲ့ဘူးဒီအောက်ထဲရောက်တော့မှကျွန်တော်က data tempo တွေထည့်မယ်ဆိုရင် my array ဒါလည်းတူတူပဲဘယ်အကွက်ထဲကိုထည့်မှာလဲပေါ့မှ index 0တဲ့ကိုထည့်မယ် array 0လဲကိုထည့်မယ်ဆိုရင်သူ့ရဲ့တောင်ဝင်လေးထဲမှာ0ဆိုတော့ထည့်ခဲ့အဲ့တော့အဲ့ဒီထဲမှာကျွန်တော်ဗာတိုင်မို့ထည့်ခြင်းလဲ okay ကျွန်တော် integer ဆိုတဲ့အတွက်ကျွန်တော်က6000ကျွဲပေါ့နော် unsigned ဆိုတော့6000ကျွဲ assigned ဆိုတော့3000ကျော်တန်ဖိုးအဲ့ range အတွင်းမှာ -3000 အပေါင်း3000ပေါ့နော်အဲ့ဈာထဲမှာထည့်လို့ရမယ်အဲ့တော့ array 0ထဲမှာဆိုတော့ကျွန်တော်တစ်ထောင်ဆိုတော့တန်ဖိုးတစ်ထောင်ဆိုတော့တန်ဖိုးထည့်မယ်ဒါဆိုရင်ဒါဒီနေရာမှာကျွန်တော်ပြန် for ကြည့်မယ် array 0ဒါဆိုရင် array 0တဲ့ကိုဒီအောက်ရောက်မှာတစ်ထောင်ဆိုပြီးထည့်မယ်ပြီးရင် array 0ကိုပြန် serial print ထုတ်ကြည့်မယ်ဒါဆိုရင် serial monitor မှာပေါ်ရမယ့်တန်ဖိုးဒီဒါတစ်ထောင်ဆိုပြီးပေါ်လာရမယ်ပေါ့လောက်တထောင်အဲ့လိုမျိုးပဲအပေါ်မှာ array ကျင်ညာခဲ့ပြီးအောက်ရောက်တော့မှသူ့ရဲ့တန်ဖိုးကို assign လုပ်ချင်လည်းရတယ် assign လုပ်မယ်ဆိုလည်းကျွန်တော်တို့ကဘယ်အကွက်ထဲကို assign လုပ်မှလဲဆိုတော့မူတည်ပြီးတော့ assign လုပ်လို့ရတယ်ဒါဆိုနောက်ဆုံးအကွက်ပေါ့နော်နှစ်ဆိုတော့တတိယနေရာအကွက်ထဲကိုကျွန်တော်3000ပေါ့တတိယနေရာအကွက်ဆိုတော့3000ဆိုပြီးထည့်မယ်ဒီမှာပြမယ်ကြည့်မယ်တန်ဖိုးစီးဒါတတိယနေရာအကွက်ကိုကြည့်မယ်ပေါ့ဒါဆိုရင်ဒါဆို3000ဆိုပြီးတော့ပေါ်လာမယ် okay ဒါဆိုလို့ရှိရင်ဒါ array ပေါ့ဒီ array ကိုကျွန်တော်က one dimensional array လို့ခေါ်တယ်ဘာလို့ one dimensional array လဲဆိုလို့ရှိရင်သူ့ရဲ့ dimension ကတစ်ခုပဲရှိလို့ပေါ့ဆိုလိုတာဒီမှာဆိုလို့ရှိရင်သူ့ရဲ့ dimension ဒီ x တစ်ခုပဲရှိတယ်ဆိုလိုတာဒီလိုသွားရဲ့ဟာဒါ x တစ်ခုပေါ့အဲဒီလို row တစ်ခုပဲရှိရပေါ့ဆိုလိုတာဒါ x ဆိုတာဒီ row ပေါ့အတူမှာကျွန်တော်တို့ row တစ်ခုပဲရှိတယ်ဒါ column တွေကတော့ရှိတာပေါ့အဲ့ column တွေကိုကျွန်တော်တို့ကကျွန်တော်ထည့်တဲ့တန်ဖိုးတွေဒီဒီတန်ဖိုးတွေပေါ့ဒီမှာဒီထည့်ရတန်ဖိုးပေါ့ column 3ခုရှိမယ်ဒီဒီတစ်ခုဒီဒါ row တစ်ခုပေါ့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်နောက်ထပ် dimension တစ်ခုတိုးရှင်တယ်ပေါ့ဆိုလိုတာကဟို1 dimension နဲ့ array မဟုတ်ဘဲနဲ့ကျွန်တော် 2 dimension နဲ့ array ကျင်ညာနေတယ်ရတယ်ဒါလည်း array မှာ2 dimension နဲ့ array တစ်ခုကဘယ်လိုလုပ်လို့တလဲဆိုလို့ရှိရင်ဆိုတော့ဒါကခုနကတော့လိုမျိုးဒါ1 dimension နဲ့ array ဆိုလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့ဒီတောင်ဝင်လေးထဲမှာ3ဆိုပြီးထည့်ထားလို့ရှိရင်နောက်သူ့ထဲမှာရှိနေမဲ့ဟာစီ3ခွက်ရှိနေမှာတစ်ခွက်အကွက်3ခွက်ဒါက array index 0 1 2 3ခွက်ရှိနေမယ်ဒီကောင်လေးကိုကျွန်တော်သတ်မှတ်တာစီ8ပေါ့ဟောဒါဆိုတော့8ပုံမှာဒီကောင်ပထမဆုံးစရတဲ့ဟာဆိုတော့8 0ပေါ့အဲ့ဒါပြီးသွားလို့ရှိရင်နောက်ထပ်တစ်ခွက်ထပ်ပြီးတော့အဲ့လိုပေါ့ဒီကောင် 8 ပုံထပ်ပြီးတော့တိုးချင်တယ်ဆိုလို့ရှိရင်လည်းရတယ်အဲ့ဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုသူ့ရဲ့ပုံစံနဲ့ဒီလိုဒီနောက်တစ်ခွက်ထပ်တိုးသွားမယ်ဒီထဲတဲ့အကွက်ကဒါ3ခွက်ဖြစ်ချင်လည်းရတယ်3ခွက်တဲ့ပူချင်လည်းရတယ်
ဒါ၃ခွက်ဆိုလို့ရှိရင်သူက colon 0 1 2ဒါပဲဟိုဒီကောင်လေးကသူ့ရဲ့ဖြစ်သွားမဲ့တန်ဖိုးဒီ H1 ပေါ့နောက်ဒီကောင်လေးကကြာတာကျွန်တော်ဒါ Y နေရောဒီကောင်လေးကကောင်လေးက Y နေရောဒါ Y0 Y 1 Y 2ဒါ Y နေရောအဲ့လိုမျိုးဒီလို2 dimension နဲ့ array တစ်ခုကြီးညာခြင်းနဲ့ဆိုလို့ရှိရင်ကျတော့ကျွန်တော်ဒီမှာဒီကောင်လေးကဒါသူ့ရဲ့အကွက်ထမှာဒါဘယ်နှစိတ်ရှိလဲဆိုတော့ဟာခဏန်းထည့်တာဟုတ်ဟောဒီကောင်လေးကကျတော့ array ကဒါ1 dimension နဲ့ array ဖြစ်ပါတယ် x က x0 ပါဆိုပြီးကြီးညာတာဟုတ်အဲ့ကျတော့နောက်ထပ်ဒီလိုမျိုးလေးတစ်ခုထပ်ထည့်လိုက်မယ်အဲ့ဒါကိုလည်းကျွန်တော်တို့ကဒီထဲကကျွန်တော် white box မှာပြထားသလိုဒီမှာ3ခွက်3ခွက်ပဲထည့်ပြီးထည့်မယ်ဆိုလို့ရှိရင်လည်းဒီထဲက x sample တစ်ခုကျွန်တော်3ဆိုပြီးထည့်လိုက်မယ်ဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင် 3x3 array တစ်ခုရအောင်အဲ့ဆိုလို့ရှိရင်ဒီကောင်လေးတော့ဒီမှာမဟုတ်သေးဘူးဟောလည်းဆိုလို့ရှိရင်ဒီကောင်ကy ကတော့3ခွက်ရှိတယ်ဟုတ်တယ် x ကတော့3ခွက်မရှိလို့ပေါ့နော်the new two dimensional array တို့ညာတဲ့ခါမှာဒီရှေ့ကဒီ down queen တန်မိုးလေးရတာ x ကို x row ပေါ့နော်အတင်းညာလို့ရှိရင် row ပေါ့ row ကိုစားကြည့်ရဒီနောက်ကဟာလေးက colon ကိုစားကြည့်ရတယ်အဲဒီလို3 ဆိုလို့ရှိရင်ခုန white box မှာကြာသလိုမျိုးဒီလိုနဲ့ဒီပုံစံနဲ့တူမှာမဟုတ်ဘူးဘာလို့လဲဆိုတော့ဒီမှာဆိုလို့ရှိရင် row က2ခုပဲရှိတယ် colon 3ခုရှိတယ်အဲ့တော့ဒီပုံစံတိုင်းဖြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်သူ့ရဲ့ရှေ့က x ပေါ့ x တန်မိုးကို row ဒီ2ခုပဲရှိမယ်ဆိုပြီးတော့ရေးလိုက်ဒါဆိုတော့နောက်က colon ဒီ3ခုပေါ့နော် colon 3ခုဆိုလို့ရှိရင်ဒါ colon ဒီ3ခုရှိမယ် okay အဲဆိုရင်ကျွန်တော်စမ်းကြည့်အောင်ဒီမှာကျွန်တော်တို့ကဒီလိုတန်ဖိုးကိုတက်တက်မထည့်တော့ဘူးဒီအပေါ်မှာပဲတစ်ခါလေးတန်ဖိုးထည့်ခဲ့မယ်ဒီမှာဆိုလို့ရှိရင်တစ်ခုပါလို့ရလဲဆိုလို့ရှိရင်ပုံမှန် 1 dimension နဲ့ array မှာဆိုလို့ရှိရင်တုံဝင်းလေးနဲ့ဒီတစ်ခုရထည့်လိုက်ရပြီဒီမှာတို့တော့ 2 dimension နဲ့ array မှာကြာလို့ရှိရင်ကြတော့အဲ့လိုထည့်လို့မရတော့ဘူးကျွန်တော်က row ကိုဒီတုံဝင်းလေးနဲ့ကိုစားကြည့်ရတယ်ဆိုတော့ဒီတုံဝင်းဒီတော့ဝင်ဒါဆိုလို့ရှိရင် row 2ခုပေါ့ဆိုတော့ဒါဒီကောင်ဒီ row 0ဒီကောင်ဒီ row 1အဲဆိုရင်ဒီ2ခုက row ကိုစားကြည့်ရတယ်သူ့ရဲ့တန်ဖိုးထဲမှာ comma လေးတွေချပြီးထည့်တဲ့တန်ဖိုးတွေက colon ကို colon ကိုတနည်းအားဖြင့်ပြောလို့ရှိရင် y ပေါ့ colon ကိုစားကြည့်ရတယ်ဒီနောက်ကဒါ3ခွက်ရှိရဆိုတော့ကျွန်တော်ဒီကြားထဲမှာ3ခွက်ထည့်လို့ရတယ်ဆိုတော့1, 2, 3ပေါ့အဲဒါဆိုလို့ရှိရင် 1, 2, 3ဆိုတော့ 1, 2, 3ဒီဒါ3ခွက်ရှိတယ်ဒါ y နဲ့တနည်းအားဖြင့် colon နဲ့အဲ့ဒါမှဒါစီပထမဆုံး row 0တနည်းအားဖြင့်ပြောလို့ရှိရင် h0 ဒါဒီသူ့ရှေ့ကတန်ဖိုးပြောလို့ရှိရင်နောက်မှာကျတော့ကျွန်တော် 4, 5, 6 ပေါ့အဲ့ဒါဆိုလို့ရှိရင်ဒီကောင်ဒီ row 1ပေါ့ row 1 h1 ပေါ့ဒီတော့လို့ရှိရင်သူ့ရဲ့ဒီကြားထဲမှာထည့်တဲ့ colon ဒီဒီမှာ3ခုဆိုတော့ဒါ colon 3ခု y 3ခုပါမယ် okay ဒါကိုကျွန်တော်ပြန် for ကြည့်တဲ့အခါမှာလဲဒီလို down queen လေးနှစ်ခုနဲ့ပြန် for ဖို့လိုတယ်ဘာလို့လဲဆိုတော့ကျွန်တော်ရှင်းညာခဲ့တာ2 dimensional array ကိုနံပါတ်မအောင်လို့ကျွန်တော်တို့ကဒီရှေ့က8တန်ဖိုးဆိုတော့80ပေါ့ဒီတန်ဖိုးတွေက1 2 3 4 5 6ဆိုလို့ရှိရင် white box မှာပြန်ပြရင်ရောက်တော့တန်ဖိုးဒီဒါဆိုရင် 1 အဆိုရင် 2 3 4 5 6အဲဒီလိုပုံစံနဲ့ရောက်တော့မှာပေါ့အဲ့ဒီလိုပုံစံနဲ့ရောက်တော့မှာဆိုတဲ့အခါကျတော့ကျွန်တော်တို့ကဒီအကွက်လေးတဲ့တန်ဖိုးကိုကျွန်တော်ပေါ်ပြခြင်းနဲ့ဆိုပါဆိုဒီအကွက်လေးတဲ့တန်ဖိုးဒီ1ဆိုတဲ့တန်ဖိုးလိုချင်တယ်ဆိုလို့ရှိရင်သူ့ရဲ့ရှိတဲ့ h တန်ဖိုးဒီ0 y တန်ဖိုးဒီ0အဲ့တော့ 0, 0ဆိုရင် 1 ဆိုတဲ့တန်ဖိုးလေးပေါ်လာလိမ့်မယ်အဲ့တော့ဒီမှာ 0, 0ကော်မာတော့မဟုတ်ပါတော့0ထောင်ခွင့် 0 ထောင်ခွင့်ပေါ့အဲ့လိုဆိုလို့ရှိရင်ကျွန်တော်ဒီဒီမှာဒီ1ဆိုတဲ့တန်ဖိုးလေး serial monitor မှာပေါ်လာရမယ်ဒီမှာ1ဆိုတဲ့တန်ဖိုးလေးဒီအကွက်ထဲဟာလေးပေါ့နော်1ဆိုတဲ့တန်ဖိုးလေးပေါ်လာပြီ okay အဲ့ဒါကိုကျွန်တော်တို့ကအကယ်၍တရားဒီကောင်လေးကိုပြန်ဖြတ်လိုက်မယ် okay ကျွန်တော်တို့ကဒီတန်ဖိုး1ဆိုတဲ့တန်ဖိုးမလိုချင်တော့ဘူးအမှဆိုပါဆိုဒီ6ဆိုတဲ့တန်ဖိုးလိုချင်တယ်ဆိုပါဆိုဒီ6ဆိုတဲ့တန်ဖိုးလိုချင်တယ်ဆိုရင်သူ့ရဲ့ h တန်ဖိုးဒီအဲ့ဒါ h က1 y တန်ဖိုးဒီအဲ့ဒါ2ပေါ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ထည့်ရမှာဒီပထမဆုံးထောင်ခွင်းမှာဒါ1ဒုတိယထောင်ခွင်းမှာ2ဆိုတဲ့တန်ဖိုးထည့်ရမယ်ဒါအောင်ဆိုတော့ဒီပထမထောင်ခွင်းက8ကိုကိုစားကြည့်လို့ဆိုတော့ဒီကောင်1ဒုတိယထောင်ခွင်းက1ကိုကိုစားကြည့်ပါဆိုတော့သူဒီ2ဒါဆိုလို့ရှိရင်ကျွန်တော်ဒီနောက်ဆုံးအကွက်ဖြစ်တဲ့6ဆိုတဲ့တန်ဖိုးလေးကိုပေါ်ပြရမယ်ပေါ့နော်ဒါအောင်ဆန်းကြည့်မယ်ဒီမှာ6ဆိုတဲ့ခဏလေးပေါ်လာပြီဒါဆိုဟုတ်တယ်ဒီရှိကတန်ဖိုးဒီ8ကိုညညွန်းနဲ့ဒီနောက်ကတန်ဖိုးဒီဒါ Y ကိုညညွန်းနဲ့အဲ့တော့ဒီနှစ်ခုလေးကိုသဘောပေါက်တယ်ဆိုလို့ရှိရင် array ကမခက်တော့ပါဘူးအဲ့တော့နောက်တစ်ခုလောက်ဆန်းကြည့်အောင်ကျွန်တော်ဒီမှာ5ဆိုတဲ့တန်ဖိုးလိုချင်တယ်ဆိုပါဆိုဗျာဒီမှာကျွန်တော်ကဒီ5ဆိုတဲ့တန်ဖိုးလိုချင်တယ်ဆိုလို့ရှိရင်သူ့ရဲ့ h တန်ဖိုးဒီ1မှာရှိတယ် y တန်ဖိုးဒီ1မှာရှိတယ်ဒါဆိုလို့ရှိရင်ဒီရှိကလည်း1နောက်ကလည်း1 or ဒါကို upload လုပ်ကြည့်လို့ရှိရင် serial monitor မှာ5ဆိုတဲ့ခဏန်းပြ
50ခန်းပေါ်လာပြီ။ဒါဆိုအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ဆိုပါစို့ဗျာ။ဒီ array ကိုမှဒီဟာကိုကျွန်တော်ခုနလိုမျိုးအာ x ဝင်ရိုးကိုလည်း y မျိုးပေါ့ဗျာ၃ခု row 3ခုလိုချင်တယ်ဆိုရင်လည်းရတယ်ဒီအောက်မှာ row လေးတစ်ခုထပ်ထည့်မယ်။ okay ဒီမှာ row လေးတစ်ခုခံရ y လည်း3ခုပဲ။ဒါဆိုလို့ရှိရင်ဒီကောင်ဒီဒါ x 2ဖြစ်သွားမယ်။ဒီလိုကနေစာရှိတာကို0 1 2ဖြစ်သွားမယ်။ပြီးတော့လို့ရှိရင်ဒီကောင်ကကျတော့ y 0ဒီကောင်ကကျတော့ y 1အော်ဒီကောင်ကကျတော့ y 2 0 1 2 okay အဲ့တော့ကျွန်တော်တို့ကအရင်တိုင်းပဲဗျာဒီတိုင်းပဲဆိုတော့3 3 5 6ခွန်းခွန်းထည့်မယ်ဗျာဒီမှာ8ထည့်မယ်ဗျာ9ထည့်မယ် okay ဒါကိုကျွန်တော် original မှာစစမ်းပြီးရေးကြည့်မယ်အဒီနေရာမှာခုနကလို2မဟုတ်တော့ဘူး3ဘာလို့လဲဆိုတော့3 8 3ပေါ့နော် row ကလည်း3ခု column ကလည်း3ခုအဲ့လိုမျိုး array လေးတစ်ခုတိစောက်မယ်ဒါဆိုလို့ရှိရင်ဒီကောင်လေးကဒီတွန်းဝင်းတစ်ခုစီရတာ row တွေကိုကိုးစားကြည့်တာဆိုလို့ရှိရင်နောက်ထပ်ဒီလိုတွန်းဝင်းတစ်ခုထပ်ထည့်အောင်ပေါ့ကျွန်တော်တို့ကအဲ့တုံငယ်ထဲမှာရေးတဲ့ဒီကော်မာချပြီးရေးတဲ့တန်ဖိုးတွေကတော့ y ကိုကိုစားကြည့်ရအောင်ဆိုလို့ရှိရင်ခုနကလို6ပြီးတော့ခွန်ကော်မာ8ကော်မာ9ကိုအဲ့လိုထည့်မယ်။ okay ဒါကိုကျွန်တော်တို့ upload လုပ်ကြည့်မယ်ပေါ့။ upload လိုက်မယ်။အဲ့ကျွန်တော်တို့ကြည့်ကျင်တဲ့တန်ဖိုးကဆိုပါစို့ဗျာကျွန်တော်တို့ကဒီကောင်ကိုကြည့်ကျင်တယ်။ဥပမာဒီ number 8ဆိုတဲ့ခန်းတိုင်းကိုကျွန်တော်ကြည့်ကျင်တယ်။ number 8ဆိုတဲ့ခန်းတိုင်း serial monitor မှာပြန်လိုချင်တယ်ဆိုရင်သူ့ရဲ့ h တန်ဖိုးက2 point တန်ဖိုးက1ဒါဆိုလို့ရှိရင်ပထမဆုံးတောင်ခွဲမှာ2ဒုတိယတောင်ခွဲမှာ1ပေါ့နော်2နဲ့1နဲ့ထည့်မယ်အဲ့ဆိုဒီကောင်က2နောက်က1 okay ဒါကိုကျွန်တော် upload လုပ်မယ်ပေါ်လာမယ့်တန်ဖိုးစီအဲဒီမှာ8ပေါ့8ပေါ်လာမယ် okay ဒါကိုကျွန်တော်စမ်းကြည့်မယ်ဒီမှာ8ဆိုပြီးပေါ်လာပြီ okay ဒါဆိုလို့ရှိရင်ကြာပြီအဲ့တော့ကျွန်တော်တို့ကဒီမှာခွန်ဆိုတဲ့ခဏန်းကိုလိုချင်တယ်ဆိုပါဆိုကျွန်တော်ဒီခဏန်းလေးဒီခွန်ဆိုတဲ့ခဏန်းလိုချင် x က2 y က0အဲ့ဒါဆိုလို့ရှိရင်ဒီရှေ့မှာ2နောက်က0ဒါဆိုရင် serial monitor မှာဒီမှာ con ဆိုတဲ့ခန်းလေး serial monitor မှာပေါ်လာပြီ con ဆိုတဲ့ခန်းလေးပေါ့နော်အဲ့တော့ array တွေကအရင်ကြီးတော့မခက်ပါဘူးကျွန်တော် variable တွေကိုတစ်ခုတည်းမှာစုစည်းထားတဲ့ပုံစံမျိုးနဲ့လိုချင်တယ်ဒါမှမဟုတ်ရှင် name တစ်ခုပေးပြီးတော့တနက index တွေနဲ့ရည်ညွှန်းပြီးတော့ variable တွေအများကြီးကိုခေါ်သုံးနေတယ်ဒါမှမဟုတ် variable အများကြီးကို assign လုပ်ချင်တယ်ဆိုလို့ရှင်ဒီပုံစံလေးနဲ့လုပ်လို့ရတယ်အဲ့တော့ခုနကလိုပဲကျွန်တော်တို့ကဒီအပေါ်မှာ assign မလုပ်ဘူးဒီအောက်ကျတော့မှဒီ tan ဘိုးတို့ကို assign လုပ်မယ်ဆိုလို့ရှင်လည်းဒီအောက်မှာဒီ array ဒီသူ x colon x point h row tan ဘိုးပေါ့နော်ပြီးရင် y colon tan ဘိုးထည့်ပြီးတော့လို့ရှင်ပြန်ခေါ်သုံးနေတယ်ဆိုလို့ရှင်ဒီလိုပုံစံလေးနဲ့ပြန်ခေါ်သုံးလို့ရတယ်အဲ့တော့ဒီရှေ့ကတန်ဖိုးတွေကဒါ row ပေါ့ဒီနေ့ဆိုလို့ရှိရင် h ဒီနောက်ကတန်ဖိုးတွေကဒီနောက်ကတန်ဖိုးကဒီတွန်ခွင်းပေါ့နော်ဒီထဲမှာရှေ့တန်ဖိုးတွေပေါ့နော်ဒီကောင်လေးက y တန်ဖိုး colon တန်ဖိုးအဲ့တော့ဒါ3 8 3ပေါ့နော်အဲ့တော့ row 3ခု colon 3ခုဒါ h 3ခု y 3ခုအဲ့ဒါလေးကိုကိုးစားကြည့်ရဲဒါလေးကိုသိထားရပါပြီအဲ့တော့ဒီထဲမှာဆိုလို့ရှိရင်ဒီခွင်းတစ်ခုချင်းစီဟာဒါ row တစ်ခုကိုကိုးစားကြည့်ရဲဒီခွင်းတစ်ခုချင်းစီဟာ row တစ်ခုကိုကိုးစားကြည့်ရဲဒီတွင်းထဲမှာရှိနေတဲ့တန်ဖိုးလေးတွေကဒီဒါဆိုရင်1 2 3ခုရှိရဆိုတာ y ပေါ့နော် y ဆိုတော့ colon 3ခုဒါဆိုလဲ colon 3ခုဒါဆိုလဲ y 3ခုဒါကိုကိုးစားကြည့်ရဲအဲ့ဒါလေးတွေကိုကျွန်တော်တို့သိထားပြီဆိုလို့ရှိရင်အဲ row နဲ့ပတ်သက်လို့ရှိရင်နောက်သင်ခန်းစာတွေမှာခက်ခဲမှုရှိမှာမဟုတ်တော့ပါဘူးအဲ့တော့နောက်ကနေပြီးတော့ဒီဟာလေးကိုကိုယ်တိုင်လိုက်ဆန်းကြည့်ပြီးတော့လိုပါတယ်အကြောတော့ဆန်းကြည့်လို့အဆင်ပြေတယ်မသိဘူးဆိုလို့ဆိုတာကိုလည်းကျွန်တော်အောက်က comment မှာမှတ်သွားပြီးလို့ရပါတယ်โอเคဒီ video လေးကိုစုံနေကြည့်ပြီးတော့ဒီအားလုံးကိုကျေးဇူးတင်ပါတယ်